မင်္ဂလာပါကျွန်တော်ကတော့ selected ဖြစ်ပါတယ်ဒီဗီဒီယိုလေးက liquid project ရေးတဲ့အပိုင်းလေးပဲဖြစ်ပါတယ်ကျွန်တော်တို့ bootstrap မှာလည်းပဲတည်တည်တလောက်သိသွားပြီတုံးတည်တောက် component တွေလည်းပဲကျွန်တော်စမ်းထားပြီးသွားပြီဆိုတော့ liquid project ကျွန်တော်တို့ရေးပါတော့မယ်အဲ့လိုမျိုး project ရေးတဲ့နေရာမှာကိုယ့် idea နဲ့ကိုကျွန်တော်တို့ကအရင်ဦးဆုံးမစိမ့်စားဘူးပေါ့နော်လူများနေရေးထားတဲ့ဒီ design လေးကိုအရင်သွားကြည့်မယ်ပြီးွားမှာအဲ့ဒီ design အတိုင်းကျွန်တော်လိုက်ပြီးတော့ဆွဲပါမယ် okay အဲ့တော့ကျွန်တော် design တွေသွားရှာတဲ့နေရာမှာဒီမှာပေါ့နော်ဒီ website တွေရှိပါတယ် BEHNCE Behance လားနော်ဒီ website တွေရှိရပြောရလို့ရှိရင် HD Group တို့နောက်တစ်ချက်က DRI BBBBAE driven ပေါ့နော်အဲ့ဒီ website တွေလည်းပဲရှိပါသေးတယ်ကိုကြိုက်တာကိုဒီကနေပြီးတော့ရှာဥမာဆိုပါစို့hospital HOSPITAL hospital ဒါဆိုလို့ရှိရင်ဆေးရုံနဲ့ပတ်သက်တဲ့ဒီ website တွေအများကြီးကြာလာလိမ့်မယ်နောက်မှာ website ဆိုလဲ website ပေါ့နော် UI ဆိုလဲ UI ပေါ့ဒီတိုင်းလေးရိုက်ရှာလိုက်ပါဒါဆိုလို့ရှိရင်တော့အများကြီးကြာလာလိမ့်မယ်ပြီးတော့လို့ရှိရင်ဒီကနေသွားရှာတဲ့အခါကျရင်တော့သူကဒီတိုင်း design ပဲကြာလာမှာကျွန်တော် design ပဲကျွန်တော်ဒီ tab ပုံလေးတွေပဲမြင်ရမှာဒါပေမဲ့ဒီ SD Group ကနေပြီးတော့သွားရှာမယ်ဆိုလို့ရှိရင်တော့သူကကျွန်တော်ဒီ SD file download ချတဲ့ဒီ file လေးပါရမှာအဲ့ဒီပဲအနေနဲ့ကျွန်တော်ပြမယ်ဥပမာဆိုပါစို့ဒီ design လေးပဲဆိုပါစို့ဒါဆိုလို့ရှိရင်ဒီမှာ rainbow ဒါလေးကို click တစ်ချက်နေလိုက်ပြီးတော့လို့ရှိရင်ဒီမှာ get it now ဆိုပြီးတော့ရှိတယ်ဒါလေးကို click တစ်ချက်နှိပ်ပြီးတော့ဒီအောက်ဆုံးနာမှာတွေ့လား download file ဆိုပြီးတော့ရှိတယ်ဒီကနေသွားပြီးတော့ download ချလိုက်မယ်ဆိုလို့ရှိရင်ဒီ design file လေးကရလာမှာပဲဖြစ်ပါတယ် okay เนาะသဘောပေါက်မယ်တင်ပါတယ်အဲ့တော့ဒါတကူပဲပေါ့နော်ဒါတော့ तू က drain pen ကိုပဲပြန်ပြီးတော့ညှော်ထားတာဒါပေမဲ့ဘယ်လိုဖြစ်ဖြစ်ဒီလိုမျိုး download ချနေရတယ်ဆိုတော့ကျောင်းသားတို့သိထားရင်ရပါပြီနောက်တစ်ချက်ကဒီမှာ ui8.net ဆိုပြီးတော့ရှိပါသေးတယ်ဒီကနေပြီးတော့သွားdownload ရပါတယ်ဒီမှာဆိုလို့ရှိရင်တော့ तू က free တော့မရဘူး free ရတဲ့ဟာလည်းရှိပါမှာပေါ့နော် free မရတဲ့ဟာလည်းရှိမယ်ဒါပေမဲ့ကျွန်တော်တို့ကဒီကနေပြီးတော့ free double sorryဒီဟိုဟာ file တော့မဟုတ်ဘူး HD file တော့မဟုတ်ဘူးဒီ default file ကျွန်တော်ကဒီ design လေးကိုကြိုက်တာဆိုတော့ဒီသူ့ရဲ့ HD file design တော့မရဘူးသူမှာလေဟိုဟာပဲရမှာဒီ default file ပဲရမှာအဲ့ဒီ default file ကိုကျွန်တော်တို့တွေကကြည့်မယ်သူ့ရဲ့ design ကဘယ်လိုမျိုးဆွဲထားရလဲဒီ design ပုံစံအတိုင်းကျွန်တော်တို့လိုက်ပြီးတော့ဆွဲပါမယ်ဒီမှာဆိုလို့ရှိရင်เนาะအများကြီးပေးထားတယ်ဒီထက်ကမှကိုကြိုက်တာကိုရွေးပြီးတော့ဆွဲပါအဆင်ပြေပါတယ် okay ဆိုတော့ကျွန်တော်ဒီdesign လေးပဲရွေးပြီးသွားပြီပေါ့နော်ဒီ design လေးကိုကျွန်တော်ကိုဆွဲမှာဒါဆိုလို့ရှိရင်ကျွန်တော် design ဆွဲပြီးသွားပြီနောက်တစ်ချက်အနေနဲ့ကဒီမှာပေါ့နော် depth ပုံလေးတွေပါလေးညာလေးတွေ tab ပုံအတွက်ကကျွန်တော် set tab တွေပါညာလေးလောက်ရမှာเนาะဆိုတော့အဲ့ဒီအပိုင်းကိုကြတော့ကျွန်တော်ဒီနောက်ထပ် video လေးမှာထပ်ပြီးတော့ပြောပြပေးပါမယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video မှာပြန်တွေ့ပါမယ်